ကုလသမဂ္ဂအတွင်းမှူးချုပ်အန်တိုနီယိုဂူတာရက်စ်ကတောင်းနှင့်ချီတဲ့ကလေးတွေကိုပိုလီယိုကာကွယ်ဆေးတိုက်ကျွေးဖို့အတွက်အစ္စရေးဟောမတ်စစ်ပွဲကိုရပ်တန့်ဖို့တောင်းဆိုခဲ့ပြီးတဲ့နောက်ဂါဇာမှာ25နှစ်အတွင်းပထမဆုံးအကြိမ်ပိုလီယိုရောဂါဖြစ်ပွားသူကိုစံချိန်တင်တွေ့ရှိခဲ့တယ်လို့ပါလက်စတိုင်းကျန်းမာရေးဝန်ကြီးဌာနကဩဂုတ်16ရက်ကပြောကြားခဲ့ပါတယ်။ဂါဇာကမ်းမြောင်အလယ်ပိုင်းကကာကွယ်ဆေးမတိုက်ကျွေးရသေးတဲ့အသက်10လအရွယ်ကလေးတအိုးခံစားရတဲ့ရောဂါဟာပိုလီယိုရောဂါဖြစ်ကြောင်းဂျော်ရမ်မှာစမ်းသပ်စစ်ဆေးမှုကနေအတည်ပြုခဲ့တယ်လို့ရာမင်လာမှာရှိတဲ့ကျန်းမာရေးဝန်ကြီးဌာနကထုတ်ပြန်ထားပါတယ်။ကုလသမဂ္ဂရဲ့အဆိုအရဂါဇာမှာဖြစ်ပွားနေတဲ့စစ်ပွဲဟာ17လရှိလာခဲ့ပြီးဖြစ်ပြီးလွန်ခဲ့တဲ့25နှစ်အတွင်းပိုလီယိုရောဂါဖြစ်ပွားသူမရှိခဲ့ပေမဲ့ဇွန်လမှာဂါဇာရဲ့ရေစိုးကနေစုဆောင်းထားတဲ့နမူနာတွေမှာအဆင့်နှင့်ပိုလီယိုဗိုင်းရပ်စ်ကိုထောင်လန်းတွေ့ရှိခဲ့တယ်လို့ဆိုပါတယ်။ဆီယဝင်တွေကရောဂါလက္ခဏာတွေကိုတန်တရားရှိတာကြောင့်ဂျော်ဒန်နိုင်ငံမှာလိုအပ်တဲ့စမ်းသပ်စစ်ဆေးမှုတွေကိုလုပ်ဆောင်ခဲ့ပြီးတဲ့နောက်ပိုလီယိုရောဂါကူးစက်မှုဖြစ်ကြောင်းအတည်ပြုခဲ့တယ်လို့ဆိုပါတယ်။